ကျွန်တော်တို့အခုအဆူရှယ်ယာကိုရောင်းတာ plan လုပ်ထားတာ10ရာခိုင်နှုန်းပေါ့လေ10ရာခိုင်နှုန်းရဲ့ value က American dollar 7ရှိပါတယ် 10 million ရှိတယ်အဲ့ဒီ10 million ကိုကျွန်တော်တို့စရောင်းတာ18ရက်နေ့မနက်9နာရီပါမြန်မာစံတော်ချိန်မနက်9နာရီနိုဝင်ဘာ18ရက်မှာစရောင်းလိုက်တယ်ပြီးတော့6နာရီအတွင်းတကယ်ကို US ဒေါ်လာ3သန်းပေါ့3 million ကိုဟို booking နေပေါ့လေဝယ်လိုက်တာအဲ့လောက်3သန်းပေါ့ဖြစ်သွားပါမယ်ဒီနေ့ဆိုကျွန်တော်တို့အခု6ရက်ရှိသွားပြီပေါ့လေစွစွပေါင်းဒီ10သန်းပို့တဲ့ကလေ6သန်း9သိန်းပေါ့လေ6.9 million ပို့ subscribe လုပ်လိုက်ပါပြီလုပ်ထားပြီပါပြီဒါကတော့ຫນွေဥဖွံ့ဖြိုးရေးဘဏ်ရဲ့ဆေးရခိုင်တို့အစုရှယ်ယာရောင်းချနေတာနဲ့ပတ်သက်လို့အမှုဆောင်အရာရှိချုပ်ဦးကယ်ဗင်က VOA ကိုပြောသွားတာပါနောက်ထပ်ကြအဲ့တဲ့အချိန်ကနောက်ထပ်9ရက်ခွဲ6ရက်နေပါလောက်ကြာနေတယ်အဲ့ဒီအတွက်မှာကျွန်တော်တို့ဝယ်ဖို့ဆိုတာပြန်ရောင်းချဖို့ပေါ့လေရောင်းချဖို့ကကျွန်တော်တို့3.1 million ပဲကြာမှာတော့တယ်မှာအဲ့ဒီတော့ဒါတကယ်ကိုပြည်သူလူထုရဲ့ဆက်ပြီးတော့ထောက်ခံနေတယ်ဒီတော်လှန်ပြည်သူတွေအဖွဲ့အစည်းတွေကဆက်ပြီးဒီကျွန်တော်တို့တော်လှန်ရေးကိုအများဆုံးပြီးချင်နေပါပြီဆိုတာဒါတက်သေးတစ်ခုပါပဲအဲ့တော့ NUG ຫນွေဥဖွံ့ဖြိုးရေး online ban ပိုင်ဆိုင်မှုအခြေအနေကရောဘယ်လိုရှိပါသလဲဦးကယ်ဗင်ရှင်းပြတာကတော့ကျွန်တော်တို့ပိုင်ဆိုင်မှုကအစိုးရကပြည်သူကိုစားပေါ့လေပြည်သူကိုစား 100% ပိုင်ပါတယ်လောလောဆယ်ပေါ့လေเนาะအဲ့ဒါအစိုးရကပြည်သူကိုစားကိုပိုင်ဆိုင်မှုကိုဂိုင်းထားပေးတယ်ပြီးတော့အစိုးရကလည်း 51% 51ရာခိုင်နှုန်းအထိသူဆက်ပြီးတော့ဂိုင်းသွားမှာပေါ့လေအဲ့ဒါမှာပဲကျွန်တော်တို့လွတ်လပ်ရေးဟိုပြန်ရပြီးတော့ကျွန်တော်တို့ပိုင်ဆိုင်မှုကလည်း Federal System အောက်ပြန်ရောက်သွားတဲ့အချိန်မှာဒီပန်ကိုလည်းနောက်တက်မယ်အစိုးရကိုလည်းပြန်ကောင်းအောင်မလွှဲပေးလို့ရမှာပေါ့လေ 51% ဒါဆိုရင်ဒီပန်ကိုဘယ်သူတွေဦးဆောင်နေပါသလဲပန်ကိုကျွန်တော်တို့နေ့စဉ် manage လုပ်တယ် operate လုပ်တာကတော့ professionally သွားနေပါတယ်မှာတော်လှန်ရေးအင်အားစုတွေအားပဲကျွန်တော်တို့ talent တွေကောင်းကောင်း talent world class talent တွေရထားတယ်အဲ့ဒီကျွန်တော်တို့အဖွဲ့သားတွေပေါ့လေအဲ့ဒီအဖွဲ့သားတွေနဲ့ပဲတကယ် world class digital banking institution တစ်ခုအနေနဲ့သွားနေပါတယ်ဒီတိုင်းနိုင်ငံကနေຫນွေဦးဖွံ့ဖြိုးရေးဘဏ်မှာ online အကောင့်ဖွင့်ထားသူတအူးကလည်းသူ့ရဲ့အတွေ့အကြုံကိုအခုလိုပြောပြပါဗျ။အဲကျွန်တော်ဒီຫນွေဦးဘဏ်စပေါ်ကလေးကပေါ့လေဒီဘဏ်ရဲ့နောက်ခံ history တို့ဘာလို့နည်းနည်းဖတ်ကြည့်လဲဆိုတော့ဒီဘဏ်ဟာကျွန်တော်တို့ຫນွေဦးဒေါ်လာရင်းအတွက်အဲတော်တော်အထောက်အကူပြုမဲ့ဘဏ်လို့လည်းကျွန်တော်ယုံကြည်ရယ်။နောက်ပြီးတော့သူတို့ပြောထားတဲ့အတိုင်းဒီဘဏ်ရဲ့တည်ဆောက်မှုပေါ့လေနော်structure တို့နောက်ပြီးတော့ရှေ့ကို forward thinking ဖြစ်တယ်အမျှော်မြင်တော်တော်လေးကောင်းတယ်ဟုတ်ကဲ့အဲ့ဒါဆိုရင်ဘဏ်ရဲ့ပွင့်လင်းမြင်သာမှုရှိမရှိဆိုတဲ့အပိုင်းကိုရောဘယ်လိုမြင်ပါလဲရှင်ဟောအဲ့ဒါတော့ကျွန်တော်တို့အတွင်းမဲ့ယုံကြည်ပါတယ်ဘာဖြစ်လို့လဲဆိုတော့ຫນွေဥပန် launch လုပ်ခဲ့ရကျွန်တော်တို့ပြည်သူတွေနဲ့ပေါ့ဥပမာပြောရရင်ကျွန်တော်တို့ရဲ့ personal experience အရာဆိုလို့ရှိရင်ຫນွေဥပန်နဲ့ကျွန်တော်တို့သုံးဆွဲမဲ့အင်္ဂလန်ကမြန်မာပြည်သူတွေနဲ့တိုက်ရိုက်တွေ့ဆုံပါတယ်တွေ့ဆုံပြီးတော့ CU ကိုအနေနဲ့လာပြီးတော့ရှင်းပြတယ်ကြားပြီးတော့ကျွန်တော်တို့မေးချင်တဲ့ question တွေနော်အကြံပြုချင်တာတွေသူတို့အကုန်လုံးပြုပါတယ်အခုလို NUG ຫນွေဥဖွံ့ဖြိုးရေး online ဘဏ်ရဲ့အားသာချက်အားနည်းချက်နဲ့ပတ်သက်လို့ digital ငွေကြေးဆိုင်ရာလေ့လာနေသူတဦးဖြစ်တဲ့ Georgetown တက္ကသိုလ်ကမဟာပွဲလွန်ကျောင်းသားကိုဝင်းကိုကိုအောင်ကအခုလို့သုံးသပ်ပါတယ်ကျောင်းနေပြောရရင်Spring Development Bank မြန်မာနိုင်ငံမှာပေါ်လာတာဒါအရန်ကောင်းတဲ့ခြေလှမ်းတစ်ခုလို့ပြောလို့ရမယ်ထင်တယ်။စစ်တပ်ကမြန်မာနိုင်ငံရဲ့ financial institution တွေကိုတုံးပြီးတော့ဒီ activist တွေတော်လိုင်းမှာတက်ကြွဆိုပါဝင်လှုပ်ရှားတဲ့လူတွေရဲ့ bank account တွေကိုချိတ်ပိတ်သိမ်းဆဲတာဒီ financial institution တွေကိုတုံးပြီးတော့ဒီလူတွေကိုစောင့်ကြည့်တာဒါမျိုးတွေလူခွင့်ချိုးဖောက်တာတွေကိုဒါပေါ်တင်တင်လုံနေတာကိုကျွန်တော်တို့ဒါအားလုံးသိပြီးသားဖြစ်မယ်ပေါ့နော်အဲ့တော့ဒီလို Spring Development Bank ပေါ်လာကဒါကဒီစစ်တပ်ရဲ့ Financial Institution တွေကိုမကြိုက်တူတွေအနေနဲ့ဒီတခြား platform တစ်ခုကိုပြောင်းပြီးသုံးမှုအတွက်အခွင့်အရေးပေးလို့ဖြစ်တယ်ဒါအရန်ကောင်းတဲ့အချက်တစ်ခုလို့မြင်တယ်ကောင်းတဲ့ပြောင်းလဲမှုကြီးတစ်ခုလို့မြင်တယ်ဒါပေမဲ့ challenges တွေကလည်းတစ်ဖက်မှာရှိတယ်လို့ကျွန်တော်အနေနဲ့မြင်တယ်နံပါတ်1 challenge ကတော့ဆိုပြောရဲဒီ cyber security လုံခြုံရေးပေါ့နော်လုံခြုံရေးဆိုတာဒီ personal identity တွေပေါ်လာမှာဒါထက်ဒီ Spring Development Bank ရဲ့ cryptocurrency စနစ်တွေကလုံခြုံမှုဘယ်လောက်ထိရှိနိုင်ပြီလဲပေါ့။ဘာလို့လဲဆိုတော့ကျွန်တော်တို့ကဘာပေါ်မှာပြောင်းပြီးတော့ကြည့်လိုက်မယ်ဆိုရင်လေဒီကဘာ top cryptocurrency list ထဲမှာ top 50ထဲမှာပါတဲ့ cryptocurrency တွေပြီးတော့ကဘာနာမည်ကြီး Charo cryptocurrency exchange တွေကမကြာခဏဒီ hack ခံရတာတွေပါတယ်
ဒါဖြစ်တာမျိုးလည်းရှိတယ်ဗောနော်အဲ့တော့ဒီ Spring Development Bank အောင်မြင်လာတာနဲ့အမျှမြန်မာစစ်တပ်ဘက်ကနေပြီးတော့ဤပညာတိုက်ခိုက်မှုတွေသူတို့ကိုယ်တိုင်မလုံးနိုင်ရင်တောင်မှသူတို့နဲ့ associate ဖြစ်တဲ့အပေါင်းပါတွေရဲ့အကူအညီနဲ့တိုက်ခိုက်တာမျိုးတွေဖြစ်ကောင်းဖြစ်လာနိုင်တယ်အဲ့လိုဖြစ်လာတဲ့အခါမှာလဲ Spring Development Bank Cryptocurrency Team အနေနဲ့လိုအပ်တဲ့လုံခြုံရေးတွေကိုလည်းကျွန်တော်ထင်တာကတော့ကြိုတင်ပြင်ဆင်လာမှုတွေရှိမယ်လို့လည်းကျွန်တော်ယုံကြည်ပါတယ်ဒီ centralized currency တခုအပြင်တကယ်ကို truly decentralized ဖြစ်တဲ့ Bitcoin technology မျိုးကိုလည်းအတူတကွ NUG အနေနဲ့အတူတကွပူးပေါင်းပြီး promote လုပ်မယ်ဆိုရင်မြန်မာရောမြန်မာမဟုတ်တဲ့ community တွေရောကျွန်တော်တို့ရဲ့ revolution ကပါဝင်နိုင်မယ်လို့ယုံကြည်တယ်ပြီးတော့ Bitcoin ဒီပညာရရလည်းအခုထိကျွန်တော်တို့ဆယ်စုနှစ်တခုကျော်မှာလုံးဝ hack ချင်မခံရတဲ့တခုဒီတော့ဒီကဘာပေါ်မှာရှိတဲ့တခုဒီတော့ cryptocurrency ဖြစ်တယ်ပေါ့နော်ဒီဟာကိုလဲဒီ Spring Development Bank ရဲ့ alternative option အနေနဲ့အတူဒီတခြားတော့ပေါ့နော်option တခုအနေနဲ့အတူပြည်သူတွေကို offer လုပ်ပေးနိုင်မယ်ဆိုရင်လည်းရန်ကောင်းတဲ့အကြောင်းတခုတော့ဖြစ်မယ်လို့တော့မြင်ပါတယ်ခင်ဗျဟုတ်